လူစီကားရဲ့ကနေဒါနိုင်ငံရှိရှော့ဘေးမှုတစ်ခုကိုအသေးစားလျှင်နှစီပြန်တန်းနေစဉ်ဝင်တိုက်မိခဲ့မှုကြောင့် pilot တို့တေဆုံးခဲ့တယ်လို့သိရပါတယ်။လူပေါင်းများစွာကိုတေဆုံးခြင်းမရှိအောင်ရှောင်ရှားနိုင်ခဲ့တာကတော့ထူးခြားအံ့အားသင့်ပွဲဖြစ်ပါတယ်လို့ကနေဒါရဲတအူကပြောပါတယ်။လေနှစ်စီးတဲ့ကတစီဟာကနေဒါနိုင်ငံရဲ့မြို့တော်ဖြစ်တဲ့ Montreal ရဲ့အရှေ့ပိုင်း20ကီလိုမီတာခန့်အကွာအဝေးမှာရှိတဲ့ Saint Bruno Shopping Mall ကိုဝင်တိုက်မိခဲ့တာဖြစ်ပြီးတခြားလေရင်တစီကတော့အဲ့ဒီ Shopping Mall ရဲ့အဓိကဝင်ပေါက်တစ်ခုရဲ့အကွာအဝေး20မီတာမှာရှိတဲ့ကားပါကင်မှာပြတ်ကျခဲ့ပါတယ်။ Pilot 2ကတော့တေဆုံသွားပြီးတခြားတစ်ယောက်ကတော့ပြင်းပြင်းထန်ထန်ဒဏ်ရာရသွားခဲ့တယ်လို့ကနေဒါ Yes Khan ကပြောခွင့်ရအမျိုးသမီး Nancy Colagia ကိုမူကပြောပါတယ်။လေနှစ်စီးဟာကာဂျီယာလေရင်တင်တန်းကြောင်းကပိုင်တဲ့ Cessna 152လေရင်တွေဖြစ်တယ်လို့ကနေဒါသေပိုးဆောင်ရေးအဖွဲ့ကပြောပါရယ်။အလင်းရောက်ကောင်းမွန်စွာရရှိနေတဲ့နေ့အချိန်ခါမှာအဲ့ဒီမတော်တဆမှုဘလို့ဖြစ်ပွားရတယ်လဲဆိုတဲ့အကြောင်းရင်းကိုမသိရသေးပါဘူး။ကနေဒါသေပိုးဆောင်ရေးအဖွဲ့ကလည်းအဲ့ဒီကိစ္စနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးမှုတွေပြုလုပ်နေပါတယ်လို့ကနေဒါသေပိုးဆောင်ရေးအဖွဲ့ကဆက်လက်ပြောပါရယ်။လေလန်းချောင်းထိန်းချုပ်သူကတခြားလေရင်တစ်စီးဟာအကွာအဝေးမီတာ800တာတာမှရောက်နေပြီဖြစ်တာကြောင့်ဘယ်ဘက်ကိုရှောင်ရှားဖို့ pilot ကိုပြောခဲ့တယ်လို့သိရပါဗျ။